ngày nó ngày đi ngày đi à từng ngày ngày đi à từng ngày chín từ sáng nay bỏ nó sáng nay mà chỉ ăn gì ăn rồi tức là mùi sen cô là mùi sen alo tao nói gì alo mà tôi là tôi là gì đấy mà cô là bé chỉ về tôi là bé chỉ về tôi bé chỉ tôi nói là bé chỉ bé chỉ mà cho này đi tôi nghe cháu nói chơi nó nghe cho này cho nó là người đi ra được bé chỉ về lại anh nghe quá alo alo không được rồi tao nghe gì đó กูจะจ้าเลยวันต่อมาปูซูตัวละเออดาอาชีพนี้ตัวว่าไล่ว่ะละเงินว่าจ้าเลยจ้าเงินว่าตัวนี้จ้าป่ะจ้าป่ะจ้าป่ะเนาะเงินว่ากูดองไว้อยากจ้ากูรอพะเนตองรอบสิมั้ยตะตองไว้อยากจ้าป่ะเอ้ยงั้นลูกเนี่ยซ่าต่อเลยซ่าต่อไอ้งั้นตรงงารู้ละจังว่า AB อ่ะกว่าแอสแคนอัสแคนอัสแคนอัสแคนดูเนี่ยซ่าด้วยสุบายทาล่ะกูเนี่ยอ่ะสุบาข้างอ่ะอยากอยากอยู่เลยอัสแคนอยากอยู่แต่ไม่อัสแคนเนี่ยเปี้ยเนี่ยกว่าตัวซ่าเลยอยู่แล้วเลยตัวกูไม่ได้เนี่ยไม่ใส่แล้วว่ะไอ้มึงอ่ะกูเลยได้จ้ะแล้วเปียวมั้ยซ่ามั้ยซ่าได้จริงดิซ่าได้หลุดมั้ยไม่ซ่ามันหลุดได้หลุดมั้ยมาป่าอู้เนาะซ่าหลุดได้หลุดมั้ยมาป่าเลยแต่เป็นแม้ไม่ซ่าอีเว้ยงาซ่าเนี่ยซ่างาซ่าเนี
ဒီကတော့တငယ်ချင်းရဲ့ကုမ္ပဏီပေါ့ထုံးမြမှာကုမ္ပဏီနဲ့ချမ်းသာကြီးရွှေမင်းသားဓာတ်မြေဝန်ဆောင်ရဲ့သူတို့မိဆက်ပွဲပေါ့ဟုတ်မိဆက်ပွဲလည်းဖြစ်တယ်နောက်ပြီးတော့ရံဝဲဖြစ်တယ်ကိုစလဲတော်တွေကိုစုချင်းပွဲဖြစ်တယ်တင်တာလည်းဖြစ်တယ်နော်ကျမကတော့ထုံးမြမှာကုမ္ပဏီက MD ဒေါက်တာဒေါ်ကြီးထုံးမဖြစ်ပါလေရှင်ဒီကတော့တငယ်ချင်းဆိုတော့သူက site view မွေးမြူပွဲဆိုတော့ကိုကလည်းမွေးမြူလုပ်ငန်းတွေလုပ်တဲ့လုပ်ငန်းရှင်တယောက်ဆိုတော့နောက်ပြီးတော့တငယ်ချင်းလည်းဖြစ်တော့သွားဆက်ဆက်မိတဲ့ခါကျတော့ပွဲလေးလုပ်ပြီးပါတငယ်ချင်းရဲ့ဆိုတော့ကိုကဒီဘက်ကအတို့ပညာပိုင်းเนาะနောက်ပြီးတော့ဒီဘက်ပွဲစီစဉ်တဲ့ဟာလေးဆိုတော့လုပ်ပြီးဖြစ်တော့เนาะကိုတငယ်ချင်းဆိုတော့ဟာကဲတငယ်ချင်းငါတို့အစီအမံလုပ်ကြမယ်ဆိုတော့ဒါသူကလည်းကိုယူကြည့်နေအပ်ပြတာလေဆိုတော့အစီအပြေပါပွဲလေးကသူကဆိုလူတော်မှဖိတ်ထားတဲ့တော်များတယ်အောင်မြင်ပါဟုတ်အဲကုမ္ပဏီရဲ့တက်တန်ကတော့၅နှစ်ရှိပြီပေါ့เนาะစူးစမ်းကြရတော့အများကြီးပေါ့เนาะဒါပေမဲ့လည်းအောင်မြင်ခဲ့ပါတယ်တငယ်ချင်းเนาะငယ်လေးอ่ะငယ်လေးอ่ะတငယ်ချင်းငယ်လေးอ่ะတငယ်ချင်းတချောင်းเนี่ยပေါ့เนาะเออတချောင်းเนี่ยမတရားလေးတွေอ่ะတော့သူလည်းအမွှေးစိန်ကိုလည်းမွှေးစိန်အဲ့လိုတမ်းတရားလို့ပဲ तू ကလည်း तू ကလည်းတည်တယ်မှာကိုကဘဲကြည့်ပဲ तू က तू လည်းဘဲကြည့်ပဲ तू ဘဲကြည့်ဘယ်နည်းတော့လည်းဘဲကြည့်ဘဲကြည့်ရလားပချောတယ်လीတော့ငငယ်ချောင်းတော့ချက်ရเนาะအရန်ချောတယ်เออตัวเองว่าเราไม่ถูกดีกว่าตั้งไงจีนเนาะอะกูจีนจ้าได้วนตัวมาปูซูตัวละอ๋อถ้ายีมีตบาวะไล่ออกอ่ะตัวเองลงอ่ะจ้าได้จ้าตัวเองว่าตัวนี้จ้าป่ะจ้าป่ะจ้าป่ะเนาะตัวเองว่า9000เวยอกจ้าเออจ้าป่ะกูรอ5000รอบพี่มั้ย1000เวยอกจ้าป่ะขึ้นเนี่ยขึ้นเนี่ยดําไม่ตึกสกาไม่เปล่าพี่ตาตลอดจ๋าว่ะเนาะป่วยลูกคันนี้มาตัวอ่ะเปลี่ยนอีกแล้วเมสเซนเจอร์แล้วมาลาไปตั้งไงจีนสิฉิเลยยุคนี้เลยเปียวอ่ะยุงอ่ะไอ้ลูกปုံสันไม่ถูกดิเนเน่ပေါ်ရချတော့မော်ရပေါ်လို့ပေါ်ရဆိုရယ်နော်အခုမှလည်းပြည့်ရွာတယ်ဆိုတော့မမှတ်မိတော့မှအော်ငါတငယ်ချင်းပဲပေါ့အဲ့လိုဆိုတာစကားပြောရှင်ပါအเจ้าနေရလဲပြီးတော့ကိုယ်လုတ်တင်နေကိုလေသူလည်းသူဝါသနာပါတဲ့သူဘလော့ဂါတွေဝင်တယ်ကိုကလည်းကိုယ်လုတ်တယ်ပေါ့နော်ကိုကကိုယ်နဲ့သက်ဆိုင်တဲ့ business ကိုကိုကဇောက်ချပြီးလုပ်နေချိန်မှာပဲအဲ့လိုဆက်ပဲခဏပြတ်နေတာပေါ့ဒါပေမဲ့လည်းဟို TikTok တွေမှာ Instagram တွေမှာအကုန်လုံးလာရယ်လေအဲသူ့တည်နေလာတော့သူ့ရဲ့အောင်မြင်မှုတွေကိုကိုကမြင်နေရတာပေါ့နော်အဲ့တော့ဝမ်းတာတာပေါ့အဲ့တော့တခါခုကိုကလုတ်မယ်ဆိုလို့ရှိရင်တော့ဒါတငယ်ချင်းလေတငယ်ချင်းဖြစ်တဲ့အတွက်တငယ်ချင်းဆိုတော့အဲဘာပဲပြောဟိုရင်းနေနေပေါ့နော်အဲပြောလို့ရတယ်ကိုတငယ်ချင်းဆိုတော့ဘာပဲပြောပူပေါင်းလုပ်ဆောင်လို့ရတယ်ဆိုပြီးတော့အဲ့လိုမျိုးသူ့ကို join လိုက်တာပေါ့ငယ်တော့တိုက်ပါပဲသူကငယ်ငယ်ကလည်းပေါ့ပေါ့ပါပါပျော်ရွှင်ရွှင်ပဲစိတ်ကတော့ပေါ့ပေါ့ပါပျော်ပျော်ရွှင်ရွှင်ပဲဝိတ္တစားတာတော့မရှိဘူးငယ်ငယ်ကတော့ပျောက်သွားတော့ငယ်ငယ်ကတော့ငါ့လိုပဲကြားဆန်တာပေါ့နော်အဲ့လိုမျိုးအရန်ယူသားတယ်ပေါ့အခုမယူသားဘူးဖက်ရှင်မယူသားဘူးပြောရတယ်လူကတော့ယူသားတယ်လုံးဝဖက်ရှင်ပေါ့နော်ဖက်ရှင်နဲ့ဖြစ်သွားတာပေါ့ဖက်ရှင်ကင်းရန်ကွယ်ငယ်ကတော့ဖက်ရှင်မဟုတ်ဘူးလေယိုယိုပဲပေါ့နော်နေမျိုးလေးမှာဆိုတော့တငယ်ချင်းတွေဆိုတော့ចောင်းတက်တယ်ဆိုတော့အဖြူစင်းလောက်ဒါပဲနော်အဲ့လောက်ပဲရှိတာအဲ့လောက်ပဲအဲမိန်တူတူလေးပါပဲနော်ပူချောရတော့တကယ်ဒါပဲအခုတော့နည်းနည်းတော့ဆယ်လီဖြစ်ပြီးရဲ့နောက်ပိုင်းမှာပေါ့နော်အတူနည်းနည်းလေးတော့ active ဖြစ်လာတာပေါ့ဝမ်းသာပါတယ်ဝမ်းသာတာကျွန်တော်ဝမ်းသာတယ်အောင်မြင်တဲ့ခါကျတော့ကိုယ်လည်းဝမ်းသာတယ်လိုအပ်လို့ရှိရင်လည်းကိုယ်တကယ်ချင်းကူညီတောင်းလို့ရတယ်သူလည်းလိုပဲပေါ့ business နဲ့ပတ်သက်ရင်ကိုယ်ကူညီတောင်းလို့ရတယ်တိုင်ပင်လို့ရတာပေါ့နော်နောက်တစ်ခုဝမ်းသာတယ်ယုံကကျတော့ဟိုဆိုင်ကိုလိုကိုပိုင်ဆိုင်လေးကနေပြီးတော့လောက်တဲ့လူတယောက်ကနေပြီးတော့ကုမ္ပဏီထောင်သွားပြီးတော့တကယ်အောင်မြင်တဲ့သူဖြစ်လာတော့ကိုတော်မအံ့ဟဲ့ငါတကယ်ချင်းအရင်အောင်မြင်တာပဲအလုပ်တွေစူးစမ်းတာပဲပေါ့အဲ့လိုမျိုးပေါ့ तू ကလည်းကိုတော့ကျေးဇူးတင်ပါတယ်အေးပေါ့ तू လည်းကိုထင်ပါပဲဟဲ့ငါတကယ်ချင်း
ဟိုနာမည်ရအောင်မနေ့လေးစင်ပြေသွားငငယ်တဲ့ဝါနာပါလေးចောင်းပါတယ်သူတို့တည်ရနော်ဟုတ်ငငယ်တဲ့ဟုတ်လူတွေပါသူကငငယ်လေးတဲ့ចောင်းកပွဲတွေပါလေးဆိုသူပဲလေးထိတ်ဆုံးသွားပဲပြီးလို့ရှင်တို့လိုလိုလက်လက်ပေါ့ပေါ့ပါပါနဲ့ပေါ့နော်ဆဆနောင်နောင်ကိုရီးယားတော့နည်းနည်းငငယ်လေးတဲ့ business သမားဆိုတော့ခက်တီတီပဲပေါ့နော်အဲအဲ့လိုမျိုးပေါ့အဲဒါသူကအမွေစိန်အနှောက်စိန်အဲအဲ့လိုမျိုးအဲ့ဒါလည်းမင်္ဂလာလေးချက်ယောက်ျားလေးရဲ့စအကုန်လုံးသူကအကုန်လုံးပဲဣစွတ်ကျိုးခုလည်းပါလိုက်တာပဲဘောကန်လည်းပါလိုက်တာပဲရံဖြစ်ရောဟဲ့ရံဖြစ်လည်းပါလိုက်တာပဲဒီဒီဘက်ကျောင်းကနေအားမြလို့ဟိုဘက်ကျောင်းမှရံဖြစ်တာအဲအဲ့လိုမျိုးပဲမချစ်ကြရတော့ဆရာမတွေကအကုန်ချစ်တာခုရင်ချစ်တော့လာလို့ရှင်လည်းမလာလို့ရှင်လည်းလွမ်းတယ်အဲလာလို့ရှင်လည်းအဲ့လိုမတည့်ကြအောင်ပေါင်းလိုက်တာပဲအဲနီးတယ်လေဩပါလိုက်ရအဲ့တူတူထမင်းကြိုက်ပိုင်ကိုစားရသည်တငငယ်ချင်းအကောင်လေးကအလကားအာမကူရဘူးကိုစီရတာစားချင်တာအဲတငငယ်ချင်းကောင်မလေးကြီးကျတော့အာကူရတယ်ငငယ်လေးကထမင်းကြိုက်စားရတယ်ပြီးမုံမရှိသွားစားလို့ရတယ်ပတ်စံပြင်းချီလို့ရတယ်တငငယ်ချင်းအကောင်လေးကမကိုစီရတယ်ချီရစားမလို့ပြန်မပေးဘူးပေးဆိုတဲ့နောက်ဘလို့နစ်ကလေးခေါ်လိုက်ကြမှာညနေလားကြော်ပဲနော်ကြော်ပဲကိုကြော်ပေါ့ကိုကြော်ပါဒီလိုပါပဲနမေကတော့အဲ့လိုခုံနေကြတာပဲနော်ခုံနေကြတာပဲမဖြစ်ပါဘူးနမင်းကတိတ်ထုတ်ဦးလေးပါဖြစ်လို့လေဦးတိတ်ထုတ်ဦးလေးပါဖြစ်လို့လေဟာဒုက္ခပဲနမင်းကတိတ်ထုတ်ဦးလားဟုတ်တယ်ဟဲ့ခုမှတည်လားရှင်အဲအဲ့ဟောအကုန်သိရနော်ဦးတိတ်ထုတ်ဦးလေကျော်အေခန်းအေးမခံဘူးကျွန်တော်ဘီခန်းအေခန်းလူတွေကစတော်တယ်စတော်ဟဲ့မဟုတ်အေခန်းဆိုငါတို့လက်ထံက AB ရခေါ်ပြီအက်စခန်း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 လူတွေကစတော်တယ်စူပါရီထားတာကိုရီးယားအစူပါခန်းကိုရောက်ဘူးရောက်ရောက်ဘူးလေအစခန်းရောက်ဘူးလေဒါပေမဲ့အစခန်းကမြေကပြင်းတယ်ကွာသူကစာရီရွက်လုပ်တယ်ဆိုကိုရီးတိုက်တယ်မင်းစိတ်မလောက်ပါဘူးလေအေးမရကိုရီးတိုက်ကြတော့ပျော်မယ်စားမယ်စာလည်းကြည့်တယ်စာလည်းလုပ်တယ်မဲစာမလုပ်တဲ့လူထဲမှာမပါဘူးနော်စာလုပ်တဲ့လူထဲမှာပါတယ်ဒါပေမဲ့အမြဲကြီးပဲစာကြီးပဲငါစာနင်ကစာငါစာနင်ကစာဆိုတော့အစခန်းမှာတော့မနေချင်ဘူးပေါ့နော်မစားတော့လားမစားတော့အခုစာတာစာလို့မရတော့အသက်ရောကနေလည်းကြီးတာလည်းမနေဘူးဘီကန်ဒီကံပဲဒီက free ပေါ့နော် freestyle ကျွန်တော်ကလည်းဘာလို့သူလည်းသူ့လုပ်ငန်းမှာသူအောင်မြင်တယ်အဲ့တော့ကို့အလုပ်ပြီးရယ်ကို့ပတ်ဆိုင်ရတယ်ကျင်းတဲ့အဲသူကလည်းကို့သူလို့နေမှာကို့ဒီဒီအလူပြတိုင်းမှာတစ်ခုမှာနေရာတစ်ခုမှာရှိနေတယ်သူကျန်တဲ့လူသူပြောရရင်ဘယ်လိုပြောမလဲပြောလို့ဆိုလို့တမျိုးဖြစ်ရင်ဖြစ်နေမှာကိုနဲ့ကြတော့တငယ်ချင်းဆိုတော့သူလိုချင်တာကိုပြောကိုလည်းကွာပြားမဖြစ်ဘူးအေးဆိုပြီးတော့ကိုနဲ့လည်းညှိနှိုင်းပြီးတော့ပေါ့နော်အလုပ်လို့ရတယ်ပြီးတော့ကို့တငယ်ချင်းလေးဘာပဲပြောပြောနော်ဟုတ်တယ်စိတ်လည်းမဆိုးဘူးလေဟုတ်သူလိုချင်တာပြောတယ်ဟဲ့ဘယ်လိုရှိနေဘယ်လိုရှင်းပြရလဲလာလို့ရှင်တော့ပို့ပြလက်တွဲဖြစ်တာပေါ့အင်းနဲ့ကြုံနေတာလေเจ้ามาไอ้หลุมินดาหลุเนี่ยหลุเนี่ยติมินดาแห่มินดาจนเราดิงงๆอะคูเรที่ดิตนเนี่ยหลุเนี่ยมินดาอยู่ไปขอล่ะบ้าจังเราติล่ะงงๆเนี่ยมินดาอยู่อยู่แกหลุดิหลุไม่ติกันเนี่ยมินก็มินดาไปชอบลงอ่ะแล้วอะหลุอ่ะอเนกงบัวอ่ะเลยตัวมินดาอยู่ตัวมินดานี่มินดาอยู่ไปขอฉิตุขอล่ะแล้วสิเปี่ยวไปขอนะแต่อะคูหลุณีทามาจ้ะแล้วจ่อๆนันดาဖြစ်ไปตัวเออจ่อๆนันดาไปขอล่ะมินดาอยู่หลุเนาะมินดาอยู่หลุขอล่ะกูยังยินนี่เนี่ยหลุที่มาขอล่ะยังนี่สว่ากูเนี่ยโหยักกว่ากကိုရဲ့မိသားစုကအတင်းတိအစင်းတိဟာဘီယာဆိုင်ထိုင်နေတူတူလက်ဖိတ်ဆိုင်ထိုင်နေတူတူအဲအဲ့လိုမျိုးလူမျိုးတွေပေါ့ဖျားသွားလဲတူဖျားသွားလဲတူတူအဲ့လိုမျိုးကြတော့မင်းသားကြီးပေါ့မင်းသားကြီးအဲ့လိုပေါ့ကြာနန္ဒာကလေးကျောက်ကိုဆိုင်တဲ့ကိုဆိုင်ထိတ်မရတယ်မှာပါလားမပါပါဘူးသူစတော့ပါတယ်နော်စတော့ပါတယ်သူကမိညာတော့လုံးဝသူကဝါသနာတော့ပါတယ်ဝါသနာပါတယ်ငယ်လေးတည်းကပါတယ်ဝါသနာပါတယ်ဝါသနာပါတယ်သူတွေကတော့ဆုံးမှာပဲနော်ဆုံးမဲဆုံးမဲဟုတ်ငါးဘွယ်လောက်ကရင်သုံးဘွယ်လောက်တူပါတယ်ပါတယ်ဟုတ်တယ်ကားလေဘာလို့ចောင်းកបွဲတွေပါလဲចောင်းកបွဲမှာလေကိုចောင်းပြီးွားတော့မှဟဲ့ model show လုပ်မယ်ပါဆိုခလေးတွေကိုရှောက်ပြရတယ်အဲခိုင်တယ်လုပ်တယ်ပေါ့ခိုင်ခိုင်လုပ်အဓိကတော့ဟိုဟာပေါ့အလုပ်လုပ်တွေဒီချက်ပို့ပြီးအောင်မြင်ပါစေပေါ့နော်ပို့ပြီးတော့ဟိုရောင်းကောင်းပါစေပေါ့နော်အဓိကရောင်းကောင်းမှလည်းတကယ်ချင်းတော့ဒါရက်တူရမှာအထွန်းမြန်မာကုမ္ပဏီကထွက်တယ်ချမ်းသာကြီးတမျိုးဩဇာတွေနောက်ပြီးတော့ရွှေမင်းသားတမျိုးဩဇာတွေနောက်ပါရောင်းချင်းတကယ်ချင်းပြောအခုလည်းတစ်ခါရောင်းလိုက်ရအောင်အဲကျမတို့စိုက်ပွေးရောမွေးပြေးစီရောဖြန့်ချီတာပေါ့နော်ဟုတ်နှမျိုးပေါ့ကျမတို့မြန်မာနိုင်ငံမှာလည်းစိုက်ပွေးနိုင်ငံမွေးပြေးနိုင်ငံဆိုတော့လေဟုတ်အဆင်ပြေပါလေရှင်ဟုတ်ဒါမဲ့တော့အမြဲတမ်းတော့စူးစမ်းရတာပေါ့နော်စူးစမ်းမှုကတော့အိတ်နေလို့တော့မရအောင်ပေါ့ဟိုအမြဲတမ်းလေ့လာနေရတယ်တီထွင်ဆန်းသစ်နေရတယ်ပေါ့နော်အဲဟုတ်ငွေချင်းတော့ဝမ်းတာပါလေဘာလို့ဆိုတော့သူ့တက်လေကုန်ပြီတာပေါ့နော်အဲကျေးဇူးပါရှင်ကျေးဇူးပါ